ဒီနေ့ပြောမှာတော့ skip blank အသုံးပြုပြီးတော့ copy ကူးကြမယ်ဒါဆိုရင် skip blank ဆိုတာကပါလဲဟုတ်ပြီ blank ဆိုတာကတော့အလုံးတည်ပြီးတဲ့အတိုင်းလိုမျိုးဆဲဘာမှမရိုက်ထားတဲ့ဆဲအလွတ်နေရာတွေပေါ့နော်အခုဆိုဒီနေရာပေါ့ဘာမှမရိုက်ထားတဲ့အလွတ်နေရာတွေကို blank လို့ခေါ်ပါတယ်အဲ့ဒါကို skip blank နဲ့ copy လေးတွေကူးကြမယ်အခုဆိုရင်ဇယားကွက်နှစ်ခုကနှစ်ကြိမ်ရိုက်ထားတာပေါ့ပထမတစ်ချိန်ရိုက်တဲ့အချိန်မှာ data ရှိတယ်ဒီ data တွေရှိတယ်ဒုတိယအချိန်ရိုက်တဲ့အချိန်မှာတော့ဒီ data တွေရတယ်ပေါ့ဥပမာ2ယောက်ခွဲရိုက်ထားတဲ့ data မျိုးဆိုလို့ရှိရင်လည်းဒီလိုမျိုးဖြစ်တတ်တယ်ပေါ့နော်အဲကြောင့်လို့ရှိရင်ကိုကဇယားတစ်ခုထဲမှာပဲ data ကိုအပြည့်အစုံထည့်လိုက်ခြင်းနဲ့ဒါဆိုရင်ဒီဘက်ပေါ့နော် blank တွေရှိရဲ့ဒီဘက်ဇယားကိုပဲယူဒီဘက်ဇယားကိုပဲယူတိုက်တဲ့ဇယားကိုယူ data ကတော့အပြည့်အစုံပြန်ဖြစ်ကြမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာကကြတော့ဥပမာအနေနဲ့ဒီဇယားမှာဆိုရင်ဒီဘက်ဇယားမှာကဒီဘက်ကဇယားမှာကပေါ့နော်ဒီမှာ38ဆိုပြီးရှိရဲဒီဘက်မှာကကြတော့38မရှိဘူးပေါ့နော်အဲ့တော့38ကိုလည်းတကယ်တမ်းကူးမယ်ဆိုရင်38ရှိသွားလို့ရှိရင်ပုံမှန်ပေါ့နော်ဥပမာပြမယ်ဆိုလို့ရှိရင်ဒီဟာကို copy ယူမယ်ယူပြီးသွားလို့ရှိရင်ဒီနေရာမှာသွားပြီးတော့ paste ချလိုက်မယ်ဆိုလို့ရှိရင်ဒီမှာခုနကရိုက်ထားအစိမ့်နဲ့ရိုက်ထားတဲ့ data တွေပြတ်သွားပြီးတော့အနီး data တွေကျန်တယ်ပေါ့နော်အဲ့လိုမျိုးမဖြစ်အောင်လို့ဒီ blank ဖြစ်တဲ့နေရာလေးတွေကိုပဲဒီဘက်က blank ဖြစ်တဲ့နေရာလေးကိုပဲဖြည့်ချင်တယ်ပေါ့နော်ငါကိုမူရင်းရှိတဲ့ data တွေကိုလည်း blank ဒီရိုက်ထားတဲ့နေရာ data တွေကိုလည်းရှိချင်တယ်ပေါ့နော်အဲ့လိုမျိုးဆိုရင် skip blank ဆိုတဲ့ command လေးကိုသုံးပြီးတော့အလုပ်လုပ်ပါမယ်အဲ့ဒါဆိုလို့ရှိရင်ဘယ်လိုလုပ်မှာလဲဟုတ်ပြီ copy ကူးချင်တဲ့ cell ကွက်တွေကို select လုပ်လိုက်ပါမယ်ပြီးသွားလို့ရှိရင် copy ပေါ့နော်ထုံးစံအတိုင်း copy လေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးသွားလို့ရှိရင်ကိုထားချင်တဲ့နေရာပေါ့နော်ဒီဘက်ဇယားကွက်ကိုအတည်ယူချင်တယ်ဆိုရင်ဒီဘက်ဇယားကွက်ပေါ်မှာတစ်ချက် count ဆဲချလိုက်ပါမယ်ပြီးသွားလို့ရှိရင် paste ကိုတစ်ချက် click လိုက်မယ်ပြီးသွားရင် paste special လေးကိုတစ်ချက်သွားနှိပ်လိုက်ပါမယ်နှိပ်ပြီးရခါကြလို့ရှိရင် paste special နဲ့ပတ်သက်တဲ့ dialog box ကြာလာပါပြီအဲ့ဒီထဲမှာဆိုလို့ရှိရင်အခုဒီမှာ skip blank ဆိုတဲ့ check box လေးရှိရဲအဲ့ဒါလေးကိုတစ်ချက် click လိုက်ပါမယ်ပြီးသွားလို့ရှိရင် okay လေးကိုနှိပ်လိုက်ပါမယ်ဒါဆိုရင် data လိုတဲ့နေရာလေးတွေမှာပဲသူကဖြည့်ပြီးသွားပြီးတော့เนาะဖြည့်ပြီးသွားတယ်ဒီဘက်က data လိုတဲ့နေရာလေးဖြည့်သွားပြီးတော့ blank နေရာလေးတွေမှာကြတော့မူရင်းရှိရဲ့ set ကွက်ကလေးတွေကျန်ခဲ့မှာဖြစ်ပါတယ်ဒါဆိုရင် set ကွက်table နှစ်ခုကိုပေါ့เนาะ table နှစ်ခုကိုblank လေးပါတဲ့ table နှစ်ခုကို error မရှိဘဲနဲ့ပေါင်းလို့ရပါပြီသူ့ရဲ့ command ကတော့ skip blank ကိုအသုံးပြုပြီးတော့ set ကွက်ပေါင်းနည်းဖြစ်ပါတယ်